လူတွေဟာအသက်ရှင်ရက်ဒီကိုအတွက်နေ့စဉ်လှုပ်ရှားရုန်းကန်နေရတာနဲ့ပဲအိုဟောင်းခြင်းပျက်စီးခြင်းဆိုတဲ့မမြဲခြင်းသဘောတရားကိုမိနေတတ်ကြပါတယ်။ဒါကြောင့်တစ်ခါတလေမှမိမိရဲ့ပိုင်ဆိုင်မှုတွေကသာရတည်မြဲနေလိမ့်မယ်လို့ထင်အောင်ထင်မှဖြစ်လို့ရှိပါတယ်။တကယ်လို့သင်နေတဲ့အခုတက်ဆက်ပေးမယ့်အကြောင်းအရာကိုကြည့်ပြီးသွားမယ်ဆိုရင်တော့မတည်မြဲခြင်းသဘောတရားကိုတတိချက်သွားနိုင်မယ်လို့ယုံကြည်ပါတယ်။ဒါကတော့တစ်ချိန်လုံးကအပြုပြန်လေးတယောက်လို့တက်ကြွလှုပ်ရှားပြီးမြို့နေလူတွေပြပန်းခမဆွေးကားခဲ့တဲ့ကမ္ဘာ့ဖွံ့ဖြိုးတိုးတက်တဲ့နိုင်ငံတွေကစွန့်ပစ်ခံမြို့ပြတ်တွေအကြောင်းပဲဖြစ်ပါတယ်။အခုချိန်မှာတစီမြို့တော်တွေလို့သတ်မှတ်ခံထားရတဲ့ဒီစွန့်ပစ်ခံမြို့ပြတ်တွေဒီကနေလည်ပတ်ကြည့်အောင်လား Prebred Ukraine ဒီမြို့ကတော့နျူကလ িয়ার ရဲ့အဖြတ်စွာကြီးမောင်းမှုရဲ့တပ်တင်ပြရောက်ဖြစ်ကျင်းခဲ့တဲ့ Ukraine နိုင်ငံ Prebred မြို့ပဲဖြစ်ပါတယ်ဒီမြို့ဟာ Chernobyl ကဆိုမကြောက်ရောက်ခင် Soviet ပြည်ထောင်စုရဲ့အလွန်စီကားတဲ့ Russia မြို့တော်ဖြစ်ခဲ့ပါတယ်1986ခုနှစ်ဧပြီ26ရက်မှာတော့ Prebred မြို့နျူကလ িয়ার စွမ်းအင်သုံးတအားပေးစက်ရုံရုတ်တရက်ပောက်ကွဲမှုဖြစ်ပွားတဲ့အချိန်မှာ Prebred မြို့နဲ့အနီးနားဝန်းကျင်ကအသက်ပေါင်းများစွာနဲ့အဆောက်အဦတွေဟာလေဝေတစ်ချက်ကြောင့်လွင့်ဆင်သွားတဲ့အမိုက်ဆတွေလိုမျက်စိတမိတ်လျက်တစ်ပြက်အတွင်းဆုံးရှုံးပျက်စီးသွားကြရပါတယ်။တက်ရှိတမိတ်အရာအလုံးဟာအပျက်စီးပုံတွေကြောင့်ပျောက်ကွယ်သွားခဲ့သလိုနေရာတိုင်းမှာရောဂါပိုးမညဉ့်ညံ့မှုတွေကြောင့်အသက်ရှင်ကျန်ခဲ့တဲ့သူတွေဟာလည်းမြို့ကိုစွန့်ပစ်သွားကြပါတော့တယ်။နှစ်ပေါင်းများစွာကြာခဲ့ပေမဲ့ Prebred မြို့ရဲ့အစာအုပ်ပြက်တွေနဲ့တစ်ချိန်ကစီကားခဲ့တဲ့ပန်းချန်တဲ့စာတင်ကြောင်းတွေဟာအချိန်နဲ့ရာသီဥတုရဲ့တိုက်စားသမျှကိုအန်တုနေရပါတယ်။လူသူမနေတော့တဲ့တစင်မြို့ပြက်ကြီးကိုကြည့်မိတိုင်းကပ်ဘေးကြာရောက်ခဲ့တဲ့ကာလတွေဟာမနေ့တနေ့ကလိုပဲထင်ကျန်နေစေပဲဖြစ်ပါတယ်။ Hashima Island Japan ဂျပန်နိုင်ငံနာဂါဆာကီမြို့ကဟာရှီမာကျွန်းကတော့နာဂါဆာကီစီရင်စုမှာရှိတဲ့လူသူမနေတော့တဲ့ကျွန်းတွေကတစ်ခုဖြစ်ပါတယ်။တစ်ချိန်ကကြောင်မီးသွေးထုတ်လုပ်ရေးလုပ်ငန်းခွင်အဖြစ်နိနိညညလူသူမပြတ်ပဲကြောင်မီးသွေးလုပ်သားတွေနဲ့မိသားစုဝင်တွေနေထိုင်ရာအင်ဂျီ 9,000 ကျော်ရှိခဲ့တဲ့ဟာရှီမာကျွန်းကို1984ခုနှစ်နောက်ပိုင်းကစပြီးမသွားအပ်တဲ့နေရာတစ်ခုလို၆ချားပွဲမြင်တွေ့ရပါတော့တယ်။1881ခုနှစ်ကစပြီးဒီကျွန်းပေါ်ကိုလူတွေအခြေချနေထိုင်ကကျောင်းမီးသွေးထုတ်လုပ်ခဲ့ပေမဲ့1984ခုနှစ်ဝင်းကျင်မှာတော့ကျောင်းမီးသွေးထက်ပိုတန့်စင်ပြီးအသုံးဝင်တဲ့လောင်စာထုတ်လုပ်ဖို့ဆိုပြီးတော့ဒီကျောင်းမီးသွေးထုတ်လုပ်ရေးကိုရပ်ဆိုင်ခဲ့ပါတော့တယ်။အဲ့ဒီအချိန်ကစပြီးကျွန်းမော်ကလူနေအင်ဂျီတွေမှာလူသူကင်းမဲ့ခဲ့တာဆိုရင်ယနေ့အချိန်ထိပဲဖြစ်ပါတယ်။ Prussia Cyprus အရှေ့လယ်ပိုင်းဒေသ Cyprus နိုင်ငံကမြို့တော် Prussia ရဲ့လက်ရှိမြင်ကွင်းတွေကြောင့်တချိန်ကဒီနေရာဟာကမ္ဘာလက်ခီးသွားတွေမျက်စိကြပြီးတကူတကလာရောက်လည်ပတ်ရတဲ့နေရာလို့ပြောရင်ယုံမှာမဟုတ်ပါဘူး။အထက်တန်းစားစိန်ခံဟိုတယ်တွေအပန်းဖြေနေရာတွေနဲ့ပြည့်နေနေခဲ့တဲ့ Prussia မြို့ကို Richard Burton နဲ့ Elizabeth Taylor တို့လို Hollywood Star တွေအပြင်ကမ္ဘာတဝန်းကပတ်စံရှိလူကုန်ထံတွေလာရောက်လည်ပတ်ခဲ့ကြတဲ့မြို့တော်လည်းဖြစ်ပါတယ်။1984ခုနှစ် Cyprus ကိုတူရကီတွေကျူးကျော်ဝင်ရောက်လာချိန်မှာတော့ Prussia မြို့ရဲ့တာယာလှပမှုတွေပျက်စီးပျောက်ကွယ်သွားခဲ့ရပါတယ်။လက်ရှိအချိန်မှာတော့ Prussia မြို့ဟာကမ်းခြေမှာမေးတင်နေတဲ့အပျက်စီးပုံတစ်ခုဖြစ်တာရှိနေခဲ့ပါတယ်။ Calico California လေးဘက်လေးတန်တိတ်ဆိတ်နေတဲ့ပတ်ဝန်းကျင်ဟာအိမ်နဲ့အစာအုပ်ပြက်တွေနဲ့အသက်ဝန်းကျင်ကင်းမဲ့နေတာကိုတွေ့ရပါတယ်။ဟုတ်ပါတယ်။ဒီနေရာဟာအမေရိကန်နိုင်ငံ California ပြည်နယ်ကမြို့ပြက်တစ်ခုပဲဖြစ်ပါတယ်။ဒီမြို့မှာ1881ခုနှစ်ကနေ1986ခုနှစ်အစောပိုင်းကာလတွေအထိငွေရထောက်လို့ရေလောက်ကင်ခဲ့ပြီးတထုတူပေါ်ရေလောက်သားနဲ့မိသားစုဝင်ထောင်ပေါင်းများစွာနေထိုင်ခဲ့ကြပါတယ်။ဟိုတယ်ဘားစားတောက်ဆိုင်တွေနဲ့ကျောင်းရုံးသတင်းစာတိုက်တွေပါရှိခဲ့တဲ့ဒီနေရာဟာလောက်ထိစီကားခဲ့မယ်ဆိုတာအထူးပြောကြရလို့မထင်ပါဘူး။1986ခုနှစ်နောက်ပိုင်းငွေရဈေးကွက်တွေကျဆင်းပြီးငွေရထောက်လို့တဲ့လုပ်ငန်းတွေရပ်ဆိုင်းသွားတဲ့အချိန်မှာတော့ဒီမြို့လေးဟာအိုဟောင်းပျက်စီးမှုတွေကိုထန်ပိုးပြီးလူတွေစွန့်ပစ်တာကိုခံခဲ့ရပါတော့တယ်။ Bross Island Indiaအရှေ့တိုင်းရဲ့ Paris လို့တင်စားခံရတဲ့အိန္ဒိယနိုင်ငံက Ross John ဟာဆိုရင်တဘာဝပေါက်ပင်ပြီးအုံဆိုင်နေတဲ့တည်တံ့ကမ္ဘာလေးတစ်ခုပဲဖြစ်ပါတယ်။ဒါပေမဲ့1858ခုနှစ်ဗြိတိသျှကိုလိုနီလက်အောက်ခံအိန္ဒိယနိုင်ငံမှာပုံကန်ထားကြောင်းမှုတွေဖြစ်ခဲ့တဲ့အတွက် Ross John ဟာပုံကန်သူတွေကိုပို့လွှတ်အပြစ်ပေးရာတကြွမြေဖြစ်လာခဲ့ပါတယ်။ဒါပြင်ဗြိတိသျှတွေကကျွန်းပေါ်မှာအုပ်ချုပ်သူတွေအတွက်အိမ်ယာတွေအကခံမှဥယျာဉ်ရေကန်တွေနဲ့မုံဖုတ်ဖိုးတွေတိစောက်ပြီးကျွန်းကိုပုံပိတ်မှန်တစ်ခုလိုဖန်တီးခဲ့ပါတယ်1940ခုနှစ်ဂျပန်တွေကျူးကျော်လာမှုနဲ့ငလျင်တန်မခံရသေးခင်အချိန်ထိကျွန်းဟာပြပန်းခမ်းမြစီကားခဲ့ပါတယ်အဲ့လိုစစ်ဘေးတန်တဘောကဘေးတန်တွေခံရပြီးနောက်ပိုင်းမှာတော့ Ross ကျွန်းဟာတုတ်တန်တစားပြင်လို့ယနေ့အချိန်ထိလူသူကင်းမဲ့နေခဲ့တာပဲဖြစ်ပါတယ်